ချီမယ်ဟုတ်လားမချီပေးနိုင်ဘူးလုံးဝတပြားမှမချီပေးနိုင်ဘူးနင်အခုထိအလုံးလောက်ပါစို့အလုံးလည်းအခုထိမလောက်သေးဘူးငါစီကပတ်စံနေပဲလာချီနေရပဲတော်ပြီဒီတစ်ခါငါနဲ့ကိုပတ်စံမချီနိုင်တော့ဟဲ့ကြီးစားလေးတယောက်ချားမိပါရဲ့ပတ်စံမဲထုတ်ချီနေရတယ်မဟုတ်ပါဘူးတဲလေးရလေတဲလေးကကိုမက်ကီမောက်ကိုအဲ့လိုမျိုးမပြောပါနဲ့တဲလေးကိုကအလုတ်ရှာနေပါရဲ့အလုတ်ကသူ့ဘာသူမတွေ့ရလေကိုမက်ကီမောက်လည်းဘယ်တက်နိုင်ပါမလဲတဲလေးရဲ့ဒီတစ်ခါတော့တကယ်အရေးကြီးလို့ပါပတ်စံလေးချီးပါလို့ပါနော်ဒီမှာအိမ်လာကထက်ချုပ်အောင်ပါဟိုဖိုးကြီးဟိုဥပြုတ်ပေးဆိုရဖိုးကြီးညစ်ပတ်တယ်ဒီလူကြီးကပတ်စံတယ်မပေးအိမ်ပေါ်နေကြအောင်ပဲတဲ့ဒုက္ခပဲတဲလေးရဲ့ကိုမက်ကီမောက်လမ်းဘေးမှာအဲ့လမ်းဘေးမှာစားပလက်ဖောင်းကောင်းအောင်တက်တိုင်သေးပန်းဖြစ်တာကိုတဲလေးမြင်ချင်းလို့လားပြောဟမ်မြင်ချင်းလို့လားမြင်ချင်းနေမြင်ချင်းနေမြင်အဲ့လိုဘဝနဲ့ပဲတန်နေအလုံးမရှိအကင်မရှိစံကုံမြေလေးတရားကိုတရားဆဲကောင်းငါစီကပတ်စံလေးချီလိုက်တငယ်ချင်းနေတဲ့လက်ဖေးဆိုင်သွားထိုင်လိုက်နဲ့နေ့တငယ်ချင်းဟိုဒေါ်နေတဲ့တို့ဂူဖီတို့ကမှနင်းလို့မဟုတ်ဘူးသူတို့ကမှအလုံးအကင်နဲ့ဟဲ့နင်းကိုကြီးသားတော်မရရုပ်ရှင်သွားကြည့်တယ်ငါပဲစိုက်ရရဲ့ကော်ဖီဆိုင်သွားလဲငါပဲတိုက်ရရဲ့နောက်ဆုံးဟဲ့ခိုးနေရတွိုင်းတော့ငါပဲစိုက်ရရဲ့တဲလေးရဲ့ဘယ်နေရလဲဘာပြောနေရလဲတဲလေးကဒုက္ခပါပဲဘယ်နေရမှလဲ shopping center ကိုပြောနေရ shopping center မှာဈေးဝယ်ထွက်တယ်ကိုဟာကိုရွေကိုဟာကိုဝယ်ပြီးတော့ကိုအင်ကြီးကိုပတ်စံနဲ့ကိုစိုက်ဝယ်နေရဒါဖြစ်တယ်လားပြောတော်ပြီဒီတခါတော့လုံးဝပတ်စံထုံမချီးပေးနေတော့နင်ဟာနေလမ်းပေးပဲအိတ်ဓာတ်တိုင်ပဲသိခွပန်းဓာတ်တိုင်ခေါမှုမှာသိပန်းပြီးတော့ပဲဓာတ်လိုက်တည်ငါနဲ့မဆိုင်တော့နင်အလုံးကန်ရှာနင်အလုံးမရှိကန်မရှိနဲ့လမ်းပေးထွက်အိတ်ရပြီအိမ်မောကဆင်းရပြီဆိုတော့ငါလည်းနင်နဲ့လမ်းခွဲမယ်ဟဲ့ဒါပဲတော်ပြီအမျိုးကတဲ့ဟာဒုက္ခပါပဲမက်ကီမောက်ရဲ့မင်းဘဝကြီးကကန်ဆိုးတာပါလားကွာအလောက်ကလည်းမရှိအကန်ရလည်းမရှိအခုဒီမှာစော်ကလည်းပြစ်သွားပြီစိတ်ညစ်တယ်အိမ်ဘဝလည်းမကြခင်ဆင်းရအောင်မယ်မဖြစ်သေးပါဘူးကွာငါတငယ်ချင်းနေစီကိုငါသွားပတ်ပြီးတော့အကူကြီးသွားတောင်းကြည့်ရမယ်ပတ်စံချီလို့ရတယ်ကောင်းတယ်ဒါမှမဟုတ်အလောက်လေးပါလေးရရင်လည်းမဆိုးပါဘူးကွာကဲဒေါ်နယ်တို့ဂူဖီတို့ဘာကောင်းနေရှိအောင်လည်းမသိဘူးတို့စီကိုငါသွားပြီးတော့အကူကြီးတောင်းကြည့်ရမယ်ဒေါ်နယ်ဟိုကောင်ထွက်ခဲ့စမ်းပါဦးကွာဒေါ်နယ်တက်ဟေးတကယ်ချင်းဒေါ်နယ်တက်ထွက်ခဲ့စမ်းပါဦးကွာမင်းရတယ်ငါမင်းတကယ်ချင်းမက်ကီမောက်ပါအကူကြီးတောင်းရတယ်တခုရှိလို့ဒေါ်နယ်တက်ဟေးကောင်မင်းအိမ်မှာရှိရငါသိရတော့ရအောင်ထွက်ခဲ့ရအောင်ဒုက္ခပါပဲကွာဒုက္ခပါပဲဟိုကောင်မက်ကီမောက်ငါစီကပတ်စံလာချီးပြန်ပြီထင်တယ်ငါမှရှိရဲ့အလုပ်လေးနဲ့300ရဲ့ငွေနဲ့မလမငါဖြစ်နေရရဲ့ကြားတယ်ဟာအခုကလည်းပြတ်323နဲ့လာလည်းမကုန်နိုင်သေးဘူးကိုကမှသူများစီကဘသူစီကချီးရင်ကောင်းမလဲစဉ်းစားနေရဒီကောင်ငါစီကပတ်စံလာချီးနေတယ်ဒုက္ခပဲငါအိမ်မှာရှိရတယ်ဒီကောင်သိရဲ့ကွာဒုက္ခပါပဲငါမထွက်ရင်လည်းမကောင်းကွာထွက်မှာပဲစိတ်ညစ်ပါရဲ့ဖျားငါစီကမက်ကီမောက်ပတ်စံမချီးပါစေနဲ့ကွာပတ်စံမချီးပါစေနဲ့မက်ကီမောက်ရေငါဒီမှာဘာလို့ကွာငါဟွာရေဒေါ်နယ်တက်ရမင်းပတ်စံမချီးပါဘူးကွာမင်းအဲ့လောက်တည်းကြောက်မနေပါနဲ့ကွာငါအကူကြီးတောင်းမယ်ဆိုတာဟိုပါလေမင်းအခုအလုံးလုံးနေတယ်စီမငါအလုံးနဲ့ဝင်လုံးချင်လို့ကွာမင်းအခုဟိုပါမလားဇပွဲတို့လုံးနေရမလားဟိုစားတော့ဆိုင်တစ်ခုမှာငါလေးဝင်လုံးချင်လို့ကွာဒီမှာငါအိမ်ရှင်ဦးဖြူဝေးရတယ်မင်းသိရတဲ့အတိုင်းပဲကွာငါ့အိမ်မောနှင်ချနေတလောက်လို့တယောက်ကွာအဲ့ဒါလာကထက်တောင်းနေရဲ့ကွာငါလည်းစိတ်ညစ်ပါရဲ့ဒီဦးဖြူဝေးဆိုတဲ့လူကြီးကသူဒါဘောလုံးပွဲထိုင်ကင်ပြီးတော့သူများအပူစာကြီးစားနေရလောင်းစားတိုင်းလုံနေရအရင်ကိုကက်စီနေပြီးတော့ချစ်တီးကြတာအခု9လပဲရှိသေးရဲ့ကွာငါ့ကိုနှင်ချနေပြီမင်းကူညီပါဦးတကယ်ချင်းရဲ့မင်းတကယ်ချင်းမက်ကီမောင်မင်းကူညီမရတော့မယ်ကွာဟိုမှာမင်းနီမောက်ကလည်းငါ့ကိုအလုံးမရလို့ရှင်လမ်းခွဲမယ်ဆိုပြီးလုံနေပြီကွာစိတ်ညစ်ပါရဲ့ကွာဟာအဲ့ဒါမှဒုက္ခပဲပြီးခဲ့အပတ်ကမင်းနာပြောရင်တော့မှအလောက်ကတွင်းမလို့ရတယ်ရဲ့ကွာအခုစပိုက်တို့တယောက်လူနေတဲ့နေရာမှာအစားထိုးလိုက်ပြီကွာဝန်ထမ်းနေရာမလိုတော့ဘူးကွာဒုက္ခပဲရှင်မကောင်းပါဘူးကွာငါ့ဆိုင်မှာ
တကယ်ချပွဲတို့ကအကုန်ပြည့်သွားတာကွာမင်းမပြောပေးချင်လို့မဟုတ်ပါဘူး ဒီပါထုံနေရငါလည်းမင်းကိုအပြစ်မတင်ပါဘူးကွာဂျာနဲ့မင်းကောက်ပါလေဒေစီတက်ကြော तू ကကော်ဖီဆိုင်မှာကော်ဖီတမဟိုဟာလေဟိုဗာလေစပွဲတို့မှနေလုံနေရမလားဟုတ်တယ်မလားမင်းတို့စားတော့ဆိုင်နဲ့မျက်စောင်းထိုးရအဲကော်ဖီဆိုင်လေဟိုတခါငါနဲ့ငါကောက်ပါလေမီနီမောက်စ်နဲ့အဲ့ကော်ဖီဆိုင်ကိုသွားတောက်တော့မင်းကောက်ပါလေဒေစီတက်ကိုငါတွေ့ခဲ့တယ် အေးဟုတ်တယ်ကွာဒီစီတက်ကတော့ကော်ဖီဆိုင်မှာချပွဲတို့လင်းလုံနေရသူချပွဲတို့မှနေဝင်ရောက်နေရသူကော်ဖီဆိုင်မှာချပွဲတို့လိုရလို့ဟိုတတော်ကပြောရဲကွာမင်းသူရှိသွားပြီးတော့အလောက်တော့တောင်းကြည့်ပါလားကွာရိုင်းလေရမှာပေါ့ အေးကွာအဲ့တနည်းပဲရှိရောပါပဲကျေးဇူးပဲတော်နေတဲ့ငါပတ်သက်မကြည့်ပါဘူးအဲ့လောက်မလန့်ပါနဲ့ကွာနော်ကဲသွားပြီဂျာဆိုရင်ငါဒေါ်နေကြရဲ့ကောက်ပါလေဒေစီတက်လုံနေတဲ့ကော်ဖီဆိုင်ကိုသွားပြီးတော့အတော့သွားရှာကြည့်ရမယ်ကွာစိတ်တည်းညစ်ပါတယ်ကွာလုံလေးတစ်ခုလိုချင်တယ်ဒေစီတက်အလုံးလုံးတဲ့ကော်ဖီဆိုင်ဆိုတော့ဒီဆိုင်ပဲကွာဟိုဘက်ကဒေါ်ရတက်လုပ်တဲ့စားတော့ဆိုင်နဲ့မျက်စောင်းထိုးလမ်းမဆိုတော့ဒီဆိုင်ပဲရှိတယ်ဒီမှာဒေစီတက်အလုပ်လုပ်တယ်ထင်တယ်ငါထဲဝင်ပြီးတော့အလုပ်လေးပါတောင်းကြည့်လိုက်ပါဦးမယ်ဒေစီအော်ဒေစီနင်တယောက်နေရအောင်ဒေစီတဲ့ဟိုငါဒေါ်ရတက်စီကိုရောက်ခဲ့ပြီဟိုအလုပ်လေးလို့ကျွန်တော်ဟာသူတို့ရဲ့စားတော့ဆိုင်ရောစပွဲတို့ပြည့်သွားပြီအဲ့ဒါနင်တို့ဒီကော်ဖီဆိုင်မှာများဒီဖားမှာစပွဲတို့များလို့မလားလို့ငါလာမေးရငါတော်ပတ်စံတို့ရတော့ပါဟဲ့ငါ့ကိုအလုပ်လေးပေးပါလား ဟဲဒုက္ခပဲငါအလုံးရှင်မမဟုတ်တာငါဒီဆိုင်ပိုင်ရှင်မဟုတ်ဘူးလေဟဲ့ငါဘယ်လိုလုပ်ပြီးနေအလုပ်ပေးလို့ရမှာလဲဟဲ့ဟိုမှာဆိုင်ပိုင်ရှင်ဒေါ်နီတူကြီးရှိရဲ့နင်တို့သွားမေးကြည့်ပါလား အော်အေးပြောငါသွားမေးတော့မယ်ဆိုင်ပိုင်ရှင်အော်ဟိုမှာအနောက်မှာထိုင်နေဆိုင်ပိုင်ရှင်ကြီးတယ်အန်ဒီဟိုဟာလေဟိုဟာဟဲ့ဘာအန်တီတော့ဟဲ့ငါနေ့အမရွယ်ပဲရှိရဲ့ငါ့ကိုမိုင်းတွေပဲခေါ်စမ်းငါအခုမှအသက်က68နှစ်ပဲရှိတရားဟဲ့အော်အန်တီရော အသက်က68နှစ်အသက်68ကအန်ဒီမဟုတ်လို့ဘာကြီးရောဒုက္ခပဲငါအန်ဒီခေါ်မိအောင်မှားရယ်ကွာအဖွားတို့မှခေါ်ရမယ့်အကျွေးဒုက္ခပဲဘာဖြစ် तू ကအလုပ်ရှင်ကွာငါ तू စစ်တန်းကြပဲခေါ်တာကောင်းတယ်ဟုတ်တယ်မမလှတယ်နော်ဟိုဟာလေမောင်လေးကအလုပ်လေးလုပ်ချင်တော့မမရဲ့ဒီဆိုင်လေးမှာလေဟိုဟာမောင်လေးစပွဲသူလေးများလုပ်လို့ရမလားလို့လေတလားအဲ့ဒါမောင်လေးအလုပ်လေးပေးပါလားမောင်လေးကို ဟဲဒုက္ခပါပဲရှုပ်ချက်ဟဲဟိုဒေစီတဲ့ရဲ့တငယ်ချင်းမဖြစ်ရမယ်နေကဟိုဒေစီတဲ့တော့မှအဲ့ဘဲမောင်ငါရဲ့ဆွေမကင်းမျိုးမကင်းမလို့ငါဒီမှာအလုပ်သွင်းပေးတာဟဲ့နောက်ထပ်ကြွက်တကောင်တော့ငါဆိုင်မှာအရှုံးမခံနိုင်ဘူးကော်ဖီဆိုင်မှာကြွက်တကောင်ရောက်နေဆိုရင်ကစတမာရငါ့ကိုကွန်ပလိန်းတက်ကြလိုက်မယ်ဟဲ့ငါရဲ့ဆိုင်လဲ review ရေးကြလိုက်မယ်တာပြီဟဲ့နင်တို့ကြွက်ကငါကော်ဖီတိုင်းမှာအလုံးမခံနိုင်ဘူးဟဲ့မခံနိုင်ဘူး ဒုက္ခပါပဲကွာစိတ်တွေလည်းညစ်ပါတယ်ငါအလုပ်လိုချင်တယ်ဘလို့သွားရှာပါလဲစိတ်ညစ်တယ်ဒေစီမရဘူးအလုပ်မရဘူးတဲ့ဒီမှာကြွက်မလို့ငါ့ကိုဒီမှာမထားဘူးတဲ့ခါစိတ်ညစ်တယ်ငါပြန်တော့မယ်ခါဘာဖြစ်ကျေးဇူးပါအခုလို့ငါ့ကိုနည်းနည်းပါပြောပေးရ ရပါရဲ့ဟဲ့နင်အလုံးမြတ်ဆုံးတွေ့ပါစေလို့ငါဆူတောင်းပေးပါရဲ့နော် အေးကျေးဇူးစိတ်ညစ်ပါရဲ့နင်တကယ်ချင်းမီနီမောက်စ်ကလည်းငါ့ကိုလမ်းခွဲမဲ့ပြောနေရဲ့ခါငါအလုပ်အမြန်ရှာမရမယ်အိမ်ပေါ်လည်းဆင်းရအောင်မယ်သွားပြီခါစိတ်ညစ်တယ်လောကကြီးကြွက်တကောင်တို့အလုပ်ရှာရတဲ့ခတ်ပါလားစိတ်တွေလည်းညစ်ပါတယ်ကွာဘာသူရှိမလဲငါမှတငယ်ချင်းอ่ะဘာသူရှိအောင်မလဲကွာပလူတိုစီသွားရင်ကောင်းမလားဂူဗီစီသွားရင်ကောင်းမလားဟာနေကြက်ကြီးရှိရပဲကွာငါတငယ်ချင်းကြက်ကြီးရှိရဲ့ဟုတ်တယ်ကြက်ကြီးကအခုသူ KFC မှာအလုပ်လုပ်နေရတော့ငါကြားရဲကွာသူက KFC မှာအလုပ်လုပ်လိုက်လော်တီဗီယာမှာအလုပ်လုပ်လိုက်Mary Brown မှာအလုပ်လုပ်လိုက်နဲ့တော်လေးကိုအဆင်ပြေနေရကွာဟုတ်တယ်ပြီးတော့သူကကြက်ကြီးကအခု KFC ကမန်နေဂျာဖြစ်နေပြီလို့လည်းငါကြားရဲအဲ့တော့ကြက်ကြီးစီကငါသွားပြီးအကူကြီးတောင်းရင်အလုပ်တစ်ခုကငါရနိုင်တယ်ကွာဟုတ်တယ်ငါကြက်ကြီးစီကိုသွားရမယ်တကယ်ချင်းကြက်ကြီးဟာဒီကောင်မိုက်လိုက်လားကွာ